ခုကတော့ကျွန်တော် coffee channel မှာဗျာကျွန်တော် live ပြမယ်နော် coffee ပင်နေရတော့လူတရက်တော့ကြော်ပြီလူတရက်တော့ရှိပြီဗျာကျွန်တော်ခုစိုက်ထားတာတော့ Arabica coffee ဒါမဲ့ဒီ channel မှာတချို့ Robusta coffee တွေလည်းရှိတယ်ဒါ Arabica ကျွန်တော်လွန်ခဲ့တဲ့3နှစ်တောင်စိုက်တာဒီမှာဗျအတီးတွေကတော့စတီးနေပြီဗျအတီးကတော့နည်းကျဲသေးတယ်ဒါမဲ့ရွက်နဲ့ဖုံးနေတယ်ဗျဒါကတော့မျိုးပင်နေဒီမှာဗျမျိုးပင်နေလဲတော်တော်တော့ကောင်းနေပြီဗျဒါကတော့ပြီးခဲ့တဲ့နှစ်တုန်းကပြိုးထားတဲ့မျိုးပင်နေဘယ်လိုကွာလဲဆိုတော့ကျွန်တော်ပြမယ်ဗျဒါက Arabica coffee လွန်ခဲ့တဲ့3နှစ်တောင်ကစိုက်တာအခုဆို3နှစ်ပြည့်ပြီတော့3နှစ်ဆိုတော့တော်တော်အတီးတွေတော်တော်ညားနေပြီဒေတာမျိုး Robusta ခေါ်မလားဒေတာမျိုးလို့ပဲခေါ်ကြတော့ဒါတော့ဒေတာမျိုးကအပင်ကတော့ရှိတယ်သူကအပင်ဓာတ်ရှိတယ်ဒါပေမဲ့အတီးအသိမတီးဘူးကြတော့နောက်မှပဲအတီးထွက်လာတယ်အကိုင်းကအမြင့်ယူတက်သွားတယ်ဒီအခုနောက်ပေါ် Robusta ခါကျတော့သူကနည်းနည်းလေးနဲ့ဒီမှာကျွန်တော်ရဲ့ပခုံးလောက်ရောက်မယ်လောက်ရောက်သေးတယ်အဲ့ဒါအတီးရတော့အောက်မှာတော်တော်ထွက်နေပြီဗျဒီဘက်ကနေမောင်းတယ်ဒီဘက်ကနေပြမယ်ကျွန်တော် channel မှာတော့အရေးတော့တော်တော်ရှိတယ်ပြောရမယ်ဒီမှာတက်ပင်တော့များရည်လေโอ้ဒီမှာအတီးရတော့မိုက်တယ်ဒီပြမယ်โอเคအောင်မအောင်နည်းနည်းလေးဆင်းကြည့်ကြမယ်ဗျာလေးလမ်းချို့ရchannel မှာတော့ဒီတန်ပင်နေရတော့တော်တော်များတယ်တော်ရှိပဲအုံပင်နေတယ်တူတယ်ဒါပေမဲ့သူကတော့ဘာမှတော့တုံးလို့မရကျွန်တော်တို့ကပဲမတိတာလားတော့မသိဒီမှာ coffee tea ချမွေးလေးရောဖြစ်လာပြီကိုစိုက်ထားတဲ့အပင်လေးတွေလည်းမြေကြီးလာခါကျတော့တော်တော်စိတ်ချမ်းသာရကြလမ်းတော့ချိုးဝါပိန်ဝါချုံနေလည်းရှိတယ်တော်မှာတော့ဒီပိတ်မလို့ခါကျတော့ပြမယ်